မင်္ဂလာပါစာပေဟင်းလေးဦးချန်နယ်ရဲ့နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မြောက်ပေးမယ့်ကဗျာကလေးကတော့ဆရာကြီးမင်းသူဝင်ရဲ့ပြင်းမငုတ်တူဆိုတဲ့ကဗျာကလေးပဲဖြစ်ပါတယ်ဖူတီယွတ်ဝငဲ့လင်းတာတို့ပြင်းမငုတ်တူတကြာဦးစီကိုမူထက်တွင်တွင်ဒီခွားစုံအကွေးတစ်ခေါင်းဆွေးလေအဖေးတက်လာအိုင်းအမာတို့ကျေစွာဟက်ပက်ချားအိမ်ပြဲကုန်းမူကံပါမြေပကြားတွင်စစ်သားခမောက်ပိန်ချောက်ချောက်လဲစစ်ရောက်စခန်းလက်ပြညွန်ထိုးပင်ငုတ်တူပြင်းမဦးသည်စစ်ကိုလဲကြုံချောင်းအောင်လဲဖြစ်ဓာတ်ထစ်လဲခံနေလျံလဲတိုက်လေပြင်းခိုက်လျက်မငိုက်ဦးကောင်းနှွေတိလောင်းတော်ရွက်ဟောင်းညာကျွေရွက်တိဝေ၍လေပြည်ထဲတွင်ငယ်ရုပ်စင်သည်အသင်ယောက်ျားကောင်းတကားကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါမယ်